ကျွန်တော်ရဲ့မမမမကြီးမမကြီးမမကြီးကျွန်တော်တကားဖွင့်ပေးပါသွေးဦးသွေးရန်ကိန်းကနန်းတွေကန်မြောက်ပြအချိန်တရာရှိပါပြီမာစကြဝဠာတစ်ခုလုံးနပိုလီယံကလွယ်ပြီးလူသားအလုံးစစ်ကိုမုန်းတယ်လို့သဘောတူကြတယ်ဟုတ်တယ်ဒါဖျားနာနေသူရဲ့အတန်ပါပဲအိုးမာဖျားနေတာလူသုံးခုမိုးသုံးခုစောင်းသုံးခုဒူးမဲ့ဒွဲ့မဲ့လက်ပတ်နာကြီးလူနာဝရင်မော်အိယာပြင်းပညာရှိများကိုကန့်ကွက်ရဲ့အသက်ရှင်ခြင်းဆိုတာရှင်ခုံတာပဲဘသူညင်းမလဲဟိဘသူညင်းမလဲဆရာဝန်ညွန်ကြားချက်မှာတပည့်တစ်ခွက်ပေးပါဒူးရတလိပ်ပေးပါမမကျွန်တော်ကိုချစ်ပါဒီကောင်လက်နဲ့ချရမယ်တမဝါရမစံစားသူများစကားဝိုင်းလှိုင်းလုံးများပြင်းထန်လာကကခခကကကကငါငါ1-3-4-5-6-9-8-9-3တပည့်ဆိုင်မှာဆိုကြဆဲကြနက်နက်9နာရီထိုးပါပြီဝတ္ထုကကြီးမားစွာသူမလာပါပြီဝတ္ထုကကြီးမားစွာကျွန်တော်စောင့်နေပါသည်တပည့်ဆိုင်မှာကျွန်တော်ရှိတယ်မကြည့်ပါလိမ့်နည်းမျက်လွှာချထားပါရှိနေလန်သာကြည့်လျှောက်ပါကျွန်တော်ရှိတာကိုတော့သိမှာပေါ့ဟေးပစံထောင်ပြည့်နေတဲ့ခြာတိတ်တို့တစိတ်တောင်းပန်ပါれလမ်းဖဲ့ပေးလိုက်ကြပါကွာကင်းတဲ့ရတငယ်ချင်းတို့ရေငင်ငင်ကလေးနေကြပါကွာမမခြေလမ်းပြက်မှာစိုးမိရဲ့သူ့ရဲ့နွေကိုငါကုန်းယူတယ်သူ့တိတ်ခါကိုငါကုန်းပြုတယ်ငါကတော့မင်းတို့သိတဲ့အတိုင်းပါပဲခက်ပြက်ပြက်ခရမ်းရမ်းကောင်းပါပဲအားနာကြရတော့ကောင်းနေပါပြီနော်စူခင်းလမ်းပထမအပိုက်ကြားလိုက်မိပါသားဝေကုံဆိုတာဘယ်မှမရှိနိုင်ဘူးဘသူမှခနှစ်မျိုးကြဘူးရခါလမ်းလျှောက်ရင်ကျွန်တော်ညီးမိတဲ့တဲ့ချင်းလူငယ်ဘဝအပျော်ညာများကာလပြီးဆုံးသွားပြီးမှပြန်လည်တန်းတားခြင်းသည်ဒုက္ခတရစရာတွေခေါ်ဘူးလေလူငယ်ဘဝအပျော်ညာများမှတညနှစ်ညညာများရင်မပြင်းထန်စွာဆိုတဲ့တဲ့ချင်းဝရန်တာမှသူမှငင်းဆက်ဟန်ပြခဲ့ရာကိုစောင်းရဲ့တစ္ဆာသာကျွန်တော်ဆိုခဲ့ပါရဲ့ကဲလို့မြမမလေးရှေ့ရခုတို့ကြောင့်ထင်းရဲ့ကျွန်တော်ရင်တွေခုန်တယ်ခိုးပြအောင်မျက်နှာမှာတိတ်ပန်အလှကုန်ဘာမှမရှိတန်ငင်းတမန်ငင်းအပြုံးမရှိသူ့ကြတော့ကြည့်လို့ကောင်းတယ်နေရာတိုင်းမှာပဲပါတိတ်အချိတ်ဈေးမဲ့ထမိန်နဲ့အင်းကြီးပြူလက်စကားချီပဲဝတ်တယ်သူ့ကြတော့ကြည့်လို့ကောင်းတယ်အုံးစီနဲ့စုံနေတဲ့သဘင်တင်းပြီးအောင်ပြင်းထန်တယ်သူကြတော့ကြည့်လို့ကောင်းတယ်စစ်ကြုတ်ကဲတစ်ခက်လုံးမမကိုဖုံးနေတယ်သူကြတော့ကြည့်လို့ကောင်းတယ်ကျွန်တော်ဟာသပင်းရှိတယ်ကော်လန်ရှိတယ်အရေးရှိတယ်ကျွန်တော်အကြာကြီးစဉ်းစားမိတယ်နေ့စဉ်24နာရီရဲ့10မိနစ်များအလုံးဝိတ္တစားတာနေတာထိုင်တာအစခံနေဝင်မှုမလို့ငါအဲ့ဒါလို့ဆိုခဲ့ဘူးဆိုကိုသူမရဲ့ကဘာလေးဟာအေးချမ်းမှုငြိမ်သက်ရှိလျာတိကျဆန်ဆန်နေရာစောက်ခေအောင်ခြင်းရွှေဘိုတနခါအပြစ်မဲ့အကျိုးမဲ့အခြင်းရာလာရအောင်ဝင်ရတာတခါတလေရုပ်ရှင်ဖျားစဉ်ပြည်သူမဟုတ်တိုက်ကိလန်ထိတ်ကဘတ်မတိုင်းချိုးချီထားတဲ့ဖိုင်တွင်အလုံးစပွဲခစ်တို့လဲသူ့ပါတာသူဖျက်တန်းသွား၏တခါတစ်ချက်ဟာဖျက်ကနေပွင့်လာလိုက်ပြန်ပိတ်သွားလိုက်နေတိုက်ဆိုင်မှုလဲဖြစ်ချင်လဲဖြစ်မှာပါဒါနဲ့ကျွန်တော်လာရောက်ခဲ့တယ်ရင်းနှီးခြင်းနဲ့ဧည့်သည်တယောက်ပေါ့မဆောက်တဲ့လေကားရင်နုပြိုခြင်းမိအိမ်ကင်ဆောင်ထားပါတယ်ခွလပါဒါမှမဟုတ်ခွင့်ပြုပါနေမှာလာမှာနေမှာညမှာပန်းမွေမှာပြက်ကြိမ်မှာဘာသာမေရအသက်တစ်ခုနဲ့တကားကိုထုနေရင်လူမှုရေးကိစ္စတွေစဉ်းစားမနေပါနဲ့စဉ်းစားမနေပါနဲ့အချို့လူတွေထင်မြင်လို့မထင်မြင်မယူဆဖို့တော့ကျွန်တော်ဆွေးနွေးမှဖြစ်မယ်။ကောင်းကင်ကြီးတစ်ခုအောက်မှာဘာမှအဆင်မပြေသူတယောက်ကမှကြောက်စရာကောင်းတယ်ဆိုတာတရားမဲ့လုံးပါလေ။ဒီအကောင်ကလောကအောင်မုန်းဒီလူကြီးမင်းများခင်ဗျာ။မင်းစားတိုင်းလူမဖြစ်နိုင်ပါ။တာမန်ရေဝူရလူများရိုးဖြူနေပါပြီ။ကဘာကြီးခြောက်သွေ့နေပါပြီ။ယုံကြည်တယ်လို့တော့ပြောဘူးလေ။ဒါပေမဲ့ငါရင်ထဲမှာနိဗ္ဗာန်ပုံထက်ပြည့်စုံတဲ့ကဘာရှိတယ်။သင်တို့မစင်းစားဘူးတဲ့မြင်ပါတဲ့တရားဓမ္မတွေရှိတယ်။ရ
ရီမီယိုနဲ့ဂျူလီယက်အက်သာနဲ့ပေါ်ရိုးအတွက်ဆွဲချက်တင်မှုကိစ္စရှိတယ်။တခါမီးရဲ့ထားနဲ့ခင်းသွားတဲ့ကနာကျင်ခဲ့ရတဲ့အဆိုးကွင်းတိုင်းနဲ့ကောင်းလေးအတွက်ဆောင်ရွက်ပေးရမှာရှိတယ်။လူမှန်းသိတတ်ကြရပေါ့ဖျက်သန်းခဲ့ရတဲ့ပြဿနာတချို့ပေါ့ပြောလို့မဖြစ်နိုင်သေးတာတွေလည်းရှိပါသေးရဲ့ဒီလိုကြားတဲ့ကမမကိုကျွန်တော်ချစ်ခဲ့မိတယ်ဩပုဂ္ဂလိကရင်ခုန်တန်းဝိရန်တန်ကိုရင်ဆိုင်ရင်းနဲ့အချစ်ကိုဖွဲ့နှွေရအောင်မေအခါတလေဆိုစနောက်ကိုကျွန်တော်တော်တော်သနာမိရဲ့နေအောင်အားကောင်းစွာကြံရှိနေသေးစေမိုးဖွပွဲလေးနဲ့ရုံစင်းချိန်လေးစနေရဲ့ဟိုမှာအလိုဒါမမခရီးသန်းသန်းသန်းချီကြွနဲ့ဒါမမပဲ။အိုးမောင်မြင်တော့မယ်။အိုးမြင်သွားကြပြီ။ခြေတလန်းတန့်သွားပြီမဲ့ဟန်မပြက်ဆက်လျှောက်လာရဲ့။ကျွန်တော်မိုးခုန်နေတာပါ။ကျွန်တော်ဘတ်စကားစောင့်နေတာပါ။ဘတ်မတ်တိုင်းနာဒဇက်မြင့်အောင်မှာကျွန်တော်မိုးခုန်နေတာပါ။မမကိုနှောက်ချက်ဖို့လာစောင့်တာမဟုတ်ပါဘူး။ဖျားစုကြံစုကြိမ်တွေပြောဝင်နေ။ကျွန်တော်ဘတ်စကားစောင့်နေတာပါ။တတိကြီးမပဲစွာကျွန်တော်ရှေ့မှာသူရက်တယ်သူ့ကိုတင်းတန်လေးနီနီကက်ကက်ငွေးချုံနေပုံတက်ပြင်းတစ်ချက်မှုတ်ထုတ်လိုက်ရင်သူ့ဆံခွေစလှုပ်သွားမယ်ဒဇမိတ်တစ်ခုအောင်မှာဒီလိုနှစ်ယောက်စုံဖို့ဘဲမျောလင်းလို့ရမလဲကိုကိုကိုရဲစိတ်တင်နေပြောမယ်ပြောမယ်ငါသူ့ကိုစကားပြောမယ်ခင်သန်းတို့စိတ်ဆက်ကြောင်းနဲ့စပြောရရင်ကောင်းမယ်ရှင်လေတွေ့လားဘူချုပ်စည်းနိုင်မီကွအားတက်ပြီးထခုံနေပြောမယ်ပြောမယ်ငါသူ့ကိုစကားပြောမယ်မိုးရှိတိုင်းအထုပ်ပတိနဲ့စတင်ပြောရရင်ကောင်းမယ်ထင်တယ်ဟာလမ်းဖြတ်ကူးတဲ့ကောင်မလေးခဏချင်းသွေးသားဆုပ်ဘလို့ရုပ်ကြီးပြောင်းသွားတာလေပြောမယ်ပြောမယ်ငါသူ့ကိုစကားပြောမယ်ဟိုမရဲ့ epic ကြပြာကိုရွတ်ပြပြောရရင်ကောင်းမယ်ထင်တယ်အာရေခဲကြီးဆယ်ပြားတန်ကံပေါင်းပါစေလို့မေတ္တာပို့နေပေါ့ဟုတ်ပြီစူရဲ့တူမြောင်ကိစ္စWatergate Cyprus ခမားဘလို့ထင်မှတ်ပါသလဲခက်တီတီမေကွန်းထုတ်နှုတ်ဆက်ပြီးစကားဆမယ်ဟုတ်တယ်ဒါကောင်းတယ်ဒါနဲ့ပဲမိနစ်20လောက်လွန်မြောက်သွားပါပြီဘာမှမပြောပြစ်သေးကိုသေးနံလေးတော့ငွေးနေသေးတယ်ကျွန်တော်ရှေ့မှာအကြောက်ရွံ့လူသူ့ရက်နေစေရင်မခုံမတုံလို့တဲ့သူ့ရက်နေစေဩမမယောက်ျားမာနာကိုတူပါပြနေအောင်ကျွန်တော်လည်းညံ့နေမင်းနဲ့လည်းနာယူဝက်စကားမထွက်ခင်ခြေပြားလက်ပြားအေးလာတယ်။အိမ်ရောက်မှဖျားလာပါပဲ။တညလုံးစာထိုင်ရည်။တကယ်ချင်းသိလာပြီဟိတ်။တနေ့အောင်ပွဲကိုသိရှိသူရဲကောင်းတို့ဤစိတ်တက်ပြီလာပြီဟိတ်။အာဇာနီတို့ထုံနှလုံးမွေ့လာပြီဟိတ်လာပြီဟိတ်။ရခင်ကမိမိရဲပြီးအစင်လာများနဲ့လာပြီဟိတ်။လက်ထဲမှာစာနှုတ်ဖျားမှာစကားရှင်ထဲမှာတရားငါအေးစစ်စစ်ပြောကြမယ်။ဟောဒီအော့ကရဲ့တမနဲ့မှာငါသူနဲ့ရင်ဆိုင်လိုက်တယ်။ကျွန်တော်ထက်ရှုံးပေါ့။စကားတခုကခြေမုံနေ။ငါဟာမင်းအမေလောက်ရှိပါတယ်။ဘာအတိတ်ပဲရှိသလဲ။ဘာအတိတ်ပဲရှိသလဲ။ဟောဒီမှာကျွန်တော်စာဖတ်ကြည့်ပါတော့ဗျာ။နောက်ပြဿနာအရှုပ်ရှင်းလဲခမရပဲအဓိကပါဗျာ။ဒါပဲကျွန်တော်ပြောခဲ့ပါတယ်။ခမရတကားထပ်ပိတ်တာပါ။ကျွန်တော်နားလဲပါတယ်။နှလုံးသားဆိုတာအမေမွေးတော့ကပါလာလို့သာခမားတို့ခန္ဓာကိုယ်မှာရှိနေတာပါဘာမှအသုံးမဝင်တော့ဘူးသိခါမာနမိတ္တဗလာနီကာဒေကာနတ်ကြီးပီမိုးနေမြင်းဖြောင်းပေါ်ကလူကွန်ပျူတာလိုအသုံးပြနိုင်တယ်ကျွန်တော်ကအယူမူသမားခံစားမှုပဲရုံနေခမားဘလို့ခံစားရမလဲဖရားပဲသိမယ်ကျွန်တော်မှမဟုတ်ပါဘူးဘသူ့ကိုမဆိုအချစ်မှမဟုတ်ပါဘူးဘယ်အလုံးမဆိုမမကြီးရှင်ခုံတန်ကိုခံစားကြည့်ပါဒုက္ခရတာချုံများရဲ့ဘဝကိုချစ်တက်လာပါလိမ့်မယ်အလုံးမဲ့ဂုံမဲ့ရင်းစားမဲ့အခွင့်အထူးမဲ့အမေအားလုံးရဲ့အရှိမုံမြက်ပြီနိုင်ငံတော်ရတာကောင်းငင်ပုံမအိမ်မက်မှာဤကွာမြေပေါ်သို့ကြဆင်းအသင်းထုံဆုံးရင်နှန်းတဲ့အပြိုဖြစ်လာသောပန်းဝင်များပွဲတော်များခံစားတက်မှတ်စီစမာရီတေချင်းကိုအခန်းချင်းတောင်းတောင်းမှငြိမ်ငြိမ်လေးစောင့်စားကြမိဝမ်းကကျွတ်လာတာကြာပြီမို့လားဟိုကောင်ဝင်လာလိမ့်မယ်ပုံတော့ွယ်မကတ္တရာလန်းကထင်တချင်းတန်နဲ့လေစကလုံးတွေရဲ့လျှောက်လာတယ်ဗတ်တီတကားပိတ်ပရင်းပေါက်ပိတ်တကားပိတ်လာတကားပိတ်နေတကားပိတ်
အိမ်မပြောသေးရင်ခုန်တွင်ဆေးပြပလင်းလေးတွေရှိတယ်။မင်းတို့ရင်မခုန်ဘူး။မင်းတို့မတုံလို့ဘူး။စူးစူးဝါးဝါးတကားပိတ်။အိုးငါအရိတ်တွေအစိမ့်စိမ့်အမောင်မောင်ဒဏ်ရာနဲ့သွေးစိမ့်ရှင်ရှင်လူမြင်တိုင်းတိုင်တယ်နေပုံ။ရုံစည်းစာချီကန်းနာလို့တမတန်လန်းလို့တမသင်မော်သာကြောင်းသာစစ်သာနေသာစစ်လေးတမဟေးရရောင်းတဲ့ကောင်းပါလေးအခုံနှံစေးတယ်အိုးလဲလို့သူပေါင်းလို့အချောင်းဆောင်လို့ပြောကြပါတယ်ကျွန်တော်တို့တကားအားလုံးပိတ်ထားပါတယ်တူဝတူမချင်းရာဇွဲမှုမမြည်ဘူးလားယင်ကိုကိုကိုလိန်လိန်ပုံမှန်420ရှိတယ်မညီစုံဘူးလားယင်ကဘာထိတ်ကိုတက်အဲ့ဒီအချက်လက်တွေငါတင်ပြခြင်းနေသင်ရတစ်ခါပြုံးပြ၍ဘာမှမပြောဘဲနေတော့ခါကျွန်တော်မှာတသက်တာလုံးစောင့်စားနေရပါတော့သည်တကူအသက်တွေလည်းဒီလိုပဲဖြစ်ကြီးရင်ဖြူဖက်သွားလိမ့်မပေါ်အင်အားတန်ကိုက်ပုံအောလိုက်ကြတရံတစ်ခါမမတိုက်မိတဲ့ခလုတ်ကလေးအခုဆွေးနေပေါ်မြစ်တစ်မြစ်မှာနှစ်ခါရေမချိုးနိုင်ဘူးဆိုထင်ပါခေါမအပြီးတော့ကိုသတိရတယ်ကဘာဟောင်းနေရဟောင်းနေထိုင်မှုအဟောင်းတွေဟာထုံးစံအကြောင်းတွေလိုပဲရင်းနှစ်သူကြောက်ခဲနဲ့ပူးချည်ရဲ့အဲ့လိုအချိန်မှာဟန်မဆောင်ကြရင်ဖြစ်ကဘာကြီးစိမ့်လန်းလာနိုင်တယ်သွေးသားတန်ပါမယ်ဖြက်လက်လှုပ်ရှားမှုရှိမယ်ရည်တက်ပြုံးတက်အောင်မယ်ဆိုရင်နောင်တနဲ့ငိုယုံမှုကင်းပြတ်အနာကက်ဖျားပွင့်မာတော့မယ်ပကြီးပြကန်းပန်းညံကလေးများယင်ကျေးမှုနန်းတော်တင်းတို့အတွက်ခေါ်တယ်ကျွန်တော်စောင့်စားနေပါတယ်နိုင်ငံကြီးအချစ်ဘဝသူမနဲ့ရောထွေးရှက်နနက်ခေါင်းလောင်းတန်ကြားရအိယာမထပါတော့ငွေရပါဖျားကူစားမဲ့သမားခြေတန်းကံကြမ္မာမစုံကြီးကအဝိဇ္ဇာမှောင်မိုက်စဲအတိုက်စားကန်ဖြစ်တဲ့စကားတန်ကားစကြမ်းတန်းနေမယ်ခွလပါတော့ချစ်တဲ့သူရဲ့ဟဲ့ပပအတန်ထွက်အောင်ကိုရေမောမိရဲ့အဇတောက်ကိုဓမ္မရိုက်လို့မှမရတာစိတ်ချမ်းသာမယ်ထင်ရင်လှုပ်ချင်တာလှုပ်ကြပေါ့မနက်9နာရီမနက်9နာရီဤကဘာမြေလောကရုံတက်ကြရုံစင်ကြအဲ့ဒါလိုလှဲ့လေကြတယ်ခန္ဓာဝင်မမသူမလာပါပြီစာရိုက်ပုံးနဲ့စာရဆောင်ထည့်လိုက်တယ်သူမဘေးမှာအဖေါ်တယောက်နှစ်ယောက်ကော်မဏီတည်ရင်တည်ရင်သာမဟုတ်ပါတယောက်သေးပါတိုက်ပုံနေပါလေဝှက်လို့ပေါင်နာတွေပါလေလိမ့်လို့တေတေဝဝဲကောင်းလေးတယောက်နဲ့အချိုးပွဲလို့ကလားရုပ်ရှင်တွေကဇုံထဲရှုခင်ကလေးနဲ့ကြည့်ရကောင်းလာပါပြီ။ဤကွာမြေလောကငြိမ်းချမ်းကြပါစေ။လူသားအလုံးအရှုံးဒုက္ခကင်းပါကြပါစေ။ဟာပပအတန်ထွက်အောင်ရှယ်မောမီရဲ့။နောက်အနှစ်တရာအနှစ်တထောင်ဒီကောင်းရဲ့အချက်ပြုံမြင့်နေပါပဲမုတ်ချုံနေ။အလုံးကြောင့်သုံးတကားတစ်ချက်ဘယ်နှစ်ရာသီဖြတ်တန်းနိုင်မလဲ။ကဘာတဲ့ตรงคานี่รอดิ